Atomic group so we do positive look ahead, positive look behind. Be negative look ahead, negative look behind. Be atomic group or not. I don't want bow so low blue low low dale, blue condition in my dilu regular expression. Don't you be low low at all. So what in Javi money now. အဲ့တော့အရင်ဆုံးကျွန်တော်တို့ကဒီ regular expression to cool, the pattern to cool, you know, ye lame. Bear a matching low mother, you know, a string in a matching low me. Hobby now, a string major power matching low channel, a regional number tip, binding a job yam letter, horizontal positive look ahead in a yam. A low ahak to John Shiojima, Shiojima the power Shiojima, coxin mark sign, low ahako ye would run up. Positive Peter John Jono one, equal sign, negative swing Jono one, the exclamation mark lane. Positive look at Haku Jime, Baoji Madoma, B. Shima, hey, a hammer, you know, E. C. Lalo Jimmy, or you know? There is Yuan Jo, the champion since Ame, E. C. Lalo Jo, so year and year Gunda Gun baby, product Sibona, to him much of cock shema, be a positive pity at Raja, equal sign, no? Be a major B. Louis Lam, or B. Positive look ahead now, she would choose Giana, Matron E. Debongan E. the general, E. and Noma, followed by B. B. a Lila, the general Gina, Hobina, Uma General Malavio, Zabo. Zaya Noma, B. Lila, the general Gia, Tato, and Uma General Malavio, C. A. C. Louis again, C. A. Noma, B. Lila, the Dora, Uma, C. A. Noma General, E. Lila, the Lujima, Horamla, who general, B. A. Noma, C. Lila, the Shallow Gia, Edo. B A now mamma, C ya follow low la jo the chatime, follow low desway, debra much regular expression much here, radan general bullia expression to cool away, rat down true baby or follow maloy, rat down false baby. And our general nale on let we appear to gilame, echoes of it, lavan bullion general, tannery operator domino. True so in true, the true loop here told me. Now, the pH we are true for 0 1 a piavi or false model 0 mapo piaro, loop here mother general, string value true for where P told me loop your lame. Be your general, Savo or Cheran Tower Lure, Savo or Cheran, Rambi or general, Google Chrome browser and a Ranji lame. Rather in general, oop, Google Chrome general, or the and a Firefox in a general run lame. Firefox and RAM, and your Firefox and RAM, you check your light as way. True loop yard name, Pajon, true loop yard, a lace or general sharp with a heady B. B. Sure, correct, I am now going to follow by C. C. R. line, you that B. Now my C. light. Uma general, E. Now my C. light by Lalo Gigime. E. Now my general, much him loaded but a stream at G. E. Now my B. V. light, I see my live. That's in general, refresh low G. line. False loop yarn in me, e now ma see my life with it. How general look ahead, positive look ahead, look or not, you know, my comma can I may comma PUSID PUSI or count PUSID and we positive allocate AHEAT ahead. Now, to about Gimale for Janoshi, my target is a glow and now ma. ဒီနောက်ကစကလုံးလိုက်လာလို့တိုက်စစ်မှာတိုက်ရဲဥပမာဆိုကြပါသူကျွန်တော်တို့ကအေးအေးနောက်မှာအန်နီဒစ်ဂျစ်နံပါလိုက်လာလို့စစ်မယ်ဒီလို့တော့ဒီတလုံးနဲ့ဆိုရင်တော့ဒီပေါ့ဒါပေမဲ့ကျွန်တော်ကဘတ်ဝတ်စလက်တင်နဲ့ true လို့ ပေးလိုက်မယ်။ ဟုတ်ပြီနော်။ အဲ့တော့ဒီမှာကျွန်တော်တို့ digit အစား a now မှာ any word character a to z d ag to z g ပြီးရင် underscore စသဖြင့် 0 to 9 ဒီလိုတန်ဖိုးတွေလိုက်လာလို့ကျွန်တော်ကြည့်လိုက်မယ်။ဒါဆိုရင် refresh လုပ်လိုက်ရင် true လို့ဖြစ်နေလိမ့်မယ်။ဘာကြောင့်လဲ
A ရဲ့နောက်မှာ walk character လိုက်လို့ဥမာကျွန်တော် walk character မဟုတ်ဘဲနဲ့ special character တစ်ခုလိုက်လိုက်ရင်တော့ဒါဆိုရင်တော့ကျွန်တော်တို့က force ဖြစ်သွားလိမ့်မယ် A ရဲ့နောက်မှာဟုတ်ပြီနော်အဲ့တော့ဒါကိုဘာကိုပြောရလဲဆိုတော့ဒါက positive look ahead လို့ခေါ်တာဒါဆိုရင်ကျွန်တော်တို့က positive look ahead လို့ပဲကျွန်တော်တို့က POSITIM ကို positive look behind လဲရှိသေးတယ် BEHIND เนาะဟုတ်ပါတယ် HIND behindpositive look behind positive look behind အနောက်ကိုကြည့်မှာအဲ့ဒါဆိုကျွန်တော်ပြန်ပြီးပြောင်းရေးမယ်အဲ့တော့အနောက်ကနေပြီးလှမ်းကြည့်ရအောင်ဆိုတော့ကျွန်တော် caution မှာပြီးတော့ positive ဖြစ်တဲ့အကြောင်းကျွန်တော် equal sign မယ်ပြီးတော့ကျွန်တော်က b ရှိလားလို့ကြည့်မယ်ဘာရဲ့ရှေ့မှာလဲနောက်မှာကျွန်တော်က c လို့ရေးလိုက်မယ်အဲ့တော့ c ဆိုတဲ့စကားလုံးရဲ့ရှေ့မှာ proceed ပါတယ်ပေါ့ဗျာနော်ပြီးတော့ရှေ့မှာ b ရှိလားလို့ကြည့်တယ်အဲ့တော့ c ရဲ့ရှေ့မှာ b ရှိတဲ့အကြောင်း heading pragmatic regular expression လေးက true ပြန်ပေးလိမ့်မယ်အဲ့တော့ဒီမှာတစ်ချက်ကြည့်ရင်ကျွန်တော်ကအော် refresh လုပ်တိုင်း true လို့ရမှာအခုမရဘူးကျွန်တော်တခုကြံနေလို့ point ကိုကျွန်တော်ကဗာလဲ look behind ကိုသုံးပြီဆိုရင်ဒီ indicator လေးတစ်ချက်ထည့်ပေးရတယ် left arrow key လေးထည့်ပေးရတယ်ဒါဆိုမှကျွန်တော်က true လို့ဖြစ်နေလိမ့်မယ်ဟုတ်ပြီနော်ကျွန်တော်ဒီမှာ indicator မှားသွားတာပြန်ပြောမယ်မှားသွားတဲ့အကြောင်းဒီ parenthesis လေးတစ်ချက်ထားမယ်ပြီးတော့ကျွန်တော်တို့ရှာဟိုဒီ look around တုံးတော့မှဖြစ်တဲ့အကြောင်း caution mark sign လေးအမှမှကျွန်တော်တို့က look behind on တုံးမှဖြစ်တဲ့အကြောင်း last time ပြီးတော့ positive ကိုတုံးမှဖြစ်တဲ့အကြောင်း equal ပြီးကြမှာကျွန်တော်တို့ကဘာလုပ်မလဲတခုခုကိုရှာမယ်ဥမာဆိုကြပါဆိုကျွန်တော်က app sign ပါလားလို့ရှာမယ် special character app ပါလားဘရူရဲ့ရှေ့မှာလဲ b ရဲ့ရှေ့မှာ special character app ပါလားလို့ကြည့်မယ်အဲ့တော့ b ရဲ့ရှေ့မှာ proceed by special character ဖြစ်လားလို့ကြည့်တော့ b ရဲ့ရှေ့မှာ special character app sign ရှိတဲ့အတွက်ကြောင့် true ဖြစ်နေလိမ့်မယ်အဖြေကဟုတ်ပြီနော်အဲ့ဒါမှကျွန်တော်တို့ကအဲ့ဒါဆို c ရဲ့ရှေ့မှာ special character app sign ရှိလားလို့ကြည့်မယ် c ရဲ့ရှေ့မှာ b ပဲရှိတော့ special character app sign မရှိဘူးဗောဒီတော့ကြာကျွန်တော် refresh လုပ်လိုက်ရင် false ဖြစ်သွားလိမ့်မယ်ဟုတ်တယ်မလားဒါဆိုရင်မိတ်ဆွေတို့ positive look ahead နဲ့ positive look behind နားလည်သွားပြီကြီးတဲ့အခါမှာတော့ကျွန်တော်တို့ကဒီလိုတွဲရေးကြတာ positive look ahead နဲ့ behind အောင်ဒါပေမဲ့ကျွန်တော်ကတော့ခွဲရေးထားမယ်နော်ရပြီနော်မိတ်ဆွေတို့ဒါက positive နဲ့ negative နဲ့ဘာကွာလဲဆိုတော့အားလုံးသင်္ကေတအားလုံးကအတူတူပဲကျွန်တော်တို့က positive မှာ equal sign တုံးပြီးတော့ negative မှာ exclamation mark တုံးတယ်နော် exclamation mark โอเค get အဲ့ဒါကျွန်တော်တို့ negative ဘိုင်းကြည့်ကြအောင်အဲ့ဒါဆိုကျွန်တော်အခု number 1ကNEGATIME negative look ahead ကိုအရင်ကြည့်မယ် AHEAHEAD ahead နော်အဲ့ negative look ahead ဆိုတော့ကျွန်တော်ဒီမှာအားလုံးကိုပြန်ဖြတ်လိုက်မယ်ပြီးရင်ကျွန်တော် look ahead လောက်ချင်တဲ့တန်ဖိုးပဲလမ်းကြည့်ထားမယ် number 1က caution မှာပြီးတော့ negative ဖြစ်တဲ့အတွက်အောင်ကျွန်တော်တို့က equal sign မတုံးတော့ဘဲနဲ့ exclamation မှာတုံးမယ်ကျွန်တော် x sign လို့လုပ်လိုက်မယ်ဟုတ်ပြီနော်အဲ့တော့ x sign များ follow လို့လာဘရုနောက်မှာလဲကျွန်တော်ရှေ့ဆုံးမှာလာပြီးတော့A နောက်မှာโอเคเนาะအဲ့တော့ A နောက်မှာ X ဆိုတဲ့ indicator လေး follow မလုပ်ဘူးလားတဲ့မလုပ်ဘူးဆိုရင် true လုပ်တယ်ဆိုရင် false အခုက A နောက်မှာ X ဆိုတာ follow လုပ်နေတဲ့အတွက်ကြောင့် false လာနိုင်မယ်ကြည့်လိုက် refresh နေ false တယ်เนาะဒါမှမဟုတ်ねကျွန်တော်တို့ A နောက်မှာ B follow မလုပ်ဘူးလားလို့ကြည့်ကြည့်မယ် A နောက်မှာ B follow မလုပ်ဘူးဟော A နောက်မှာ B လိုက်တာမဟုတ်ဘူး A နောက်မှာ X symbol လေးလိုက်တာဒီတော့ကျွန်တော်က true ပြန်ရလိမ့်မယ်ဒါကိုကျွန်တော်တို့က negative look ahead လို့ခေါ်တာဟုတ်ပြီเนาะ negative look ကျွန်တော်ရှေ့ကိုကြည့်လိုက်တာB ကfollow လုပ်ပါတလားဘယ်နောက်မှာလဲ follow or A follow by B ပေါ့ဗျာ A နောက်မှာ B follow လုပ်လာလို့ကြည့်လိုက်တာလေဟုတ်တယ်မလားအဲ့တော့ကျွန်တော်တို့က negative look ahead ကိုတင်ပေးဆိုရင် negative look behind လည်းလွယ်သွားပြီအဲ့တော့ negative look behind ကြတော့လေအောင်ကျွန်တော် look around တုံးတော့မယ်ပြီးတော့ကျွန်တော်တို့ကbehind look behind တော့မှာဖြစ်တဲ့တော့ကျွန်တော်တို့က LD left arrow key လေးထည့်ရအောင်เนาะ positive တော့ကလည်း left arrow key လေးတော့ထည့်ရအောင်ပြီးမှကျွန်တော်က positive မဟုတ် negative ဖြစ်တဲ့အတွက်ကြောင့် exclamation mark လေးထည့်မယ်အဲ့ပြီးတော့ကျွန်တော်က b လို့ချက်လာမယ်ပြီးတော့ကြမှာကျွန်တော် c လို့ရေးလိုက်မယ်ဒါကဘာလို့ပြောရလဲဆိုတော့ c က proxy by ရှေ့မှာ c ရဲ့ရှေ့မှာ proxy by b ရှိလားလို့ကြည့်တာအဲ့တော့ c ရဲ့ရှေ့မှာ b ရှိလားလို့ကြည့်တာဒါပေမဲ့ဒီမှာကျွန်တော်တော့သုံးခဲ့တယ်ကျွန်တော်တင်ကေတာကတော့ not တင်ကေတာဖြစ်နေတယ် negative တင်ကေတာဖြစ်နေတယ်ကြောင့် c ရဲ့ရှေ့မှာ b character မရှိဘူးလားလို့ပြောတာမရှိဘူးဆိုရင် true ရှိရဆိုရင် false အခုကကျွန်တော် c ရဲ့ရှေ့မှာ b ရှိနေတယ်ကြောင့် false ဖြစ်သွားလိမ့်မယ်ကြည့်လိုက်ဟုတ်ပြီနော်ဘာလို့ဆိုမရှိဘူးဆိုမှ true ဖြစ်မှာလေနော်အခုကရှိနေတယ်အဲ့တော့ c ရဲ့ရှိမှကျွန်တော် 1 လို့လုပ်လိုက်မယ်ဒါဆိုရင်တော့ c ရဲ့ရှိမှ b မရှိတဲ့အတွက်ကြောင့် true ပြန်ဖြစ်သွားမယ်နော်တဘောပါတော့မိတ်ဆွေ okay ဒီနည်းကိုသုံးပြီးတော့ကျွန်တော်ကဘာလုပ်လို့ရလဲဆိုတော့အချိန်ကြီးလိုက်အောင်မယ်10မိနစ်ဒီနည်းကိုလုပ်ပြီးတော့နောက်ကျရင်ကျွန်တော်ရင်းရဲဆက်ဆက်သုံးသွားမှာဒီနည်းကိုသုံးပြီးတော့နော်အခုတော့ကျွန်တော်၄ခုလုံးပြီးသွားပြီ၄ခုလုံးပြီးတော့ကျွန်တော်ဒါ၄ခုတစ်ချက်လောက်ဖြတ်လိုက်မဖြတ်ဖဲနဲ့မိတ်ဆွေတို့ကျွန်တော်ကဒီမှာဟိုတင်ကနာဝဲလူတွေကိုကျွန်တော် share ပေးမို့လေးတာเนาะ NEGATIME negative log behind of BHIND behind เนาะโอเคအဲ့တော့နောက်တစ်ချက်ကျွန်တော် AHEAD AHEAD အဟ
ကဲအဲ့တော့ဒါမျိုးကိုဘယ်အချိန်မှာသုံးလို့ရလဲကျွန်တော်မိတ်ဆွေတို့တစ်ချက်ပြရမယ်လက်တွေ့သုံးပြတဲ့ပုံပေါ့ဥပမာကျွန်တော် user name နဲ့ password ကိုစစ်ပြီး password ကြတော့ကျွန်တော်ကဘာဖြစ်စေချင်လဲတော့ password ကိုကျွန်တော်တင်းကျပ်စေချင်တာတင်းကျပ်စေချင်တဲ့ပိုင်းပို့ပြီးတော့ဘယ်လိုလဲလုံခြုံရေးအဆင့်မြင့်စေချင်တော့ password ကိုအဲ့ဒါ password ကိုကျွန်တော်ဘယ်လိုလုပ်ရလဲဆိုတော့အဲအနည်းဆုံး password က PSW ကအနည်းဆုံးဘာပါရမလဲဆိုတော့ဆိုတော့ A to Z စလုံးအသေးမော small letter A to Z တစ်ခုပါရမယ် A to Z အသေးတစ်ခုသုံးရမယ်ဗျာနော်စကလုံးအသေးပြီး capital letter ဖြစ်တဲ့ A G to Z အကြီးတစ်ခုသုံးရမယ်ဂဏန်းတန်ဖိုး0 to 9တွေကတစ်ခုခုပါရမယ်ပြီးရင်ကျွန်တော် special character တစ်ခုခုပါရမယ် underscore လဲဒါ special character တစ်ခုခုတော့မဟုတ် underscore ပေါ့ဗျာနော်အဲ့တော့မှတစ်ခုခုတော့မဟုတ် underscore လေးပါမယ်လို့ special character တစ်ခုခုတော့မဟုတ် underscore ပါမယ်ဒီလိုစစ်မယ်ကျွန်တော်ကဟုတ်ပြီနော်အဲ့တော့ပြိဋ္ဌာန်က password ကိုဒီလိုရိုက်လိုက်တယ်ဆိုပါတော့ password ဒီမှာကျွန်တော်ကဘာပါလာလဲဆိုတော့တို့ကမောင်မောင်လို့ပဲရိုက်လိုက်တယ်မောင်မောင်113 113မောင်မောင်လို့ကျွန်တော်ရိုက်လာတယ်ဟုတ်ပြီနော်အဲ့ဒါကိုကျွန်တော်ကလမ်းပြီး regular expression နဲ့စစ်ရမယ်စစ်တော့မယ်ဆိုကျွန်တော်ဘာကိုစစ်မှာလဲဒီ password ကိုစစ်မှာဘယ် condition ကိုစစ်မှာလဲဆိုတော့၎င်း password မှာအနည်းဆုံးအခရအတီးတစ်လုံးပါမယ်ကန်စဟိုနော်အခရအတီးလုံးသား A to Z အတီးတစ်လုံးပါမယ်အဲ့တော့ကျွန်တော်စစ်မယ်လာပြီးတော့ positive look ahead နဲ့ပဲကျွန်တော်စစ်မယ် any character or non character 0 or 1 လို့ကျွန်တော် 0 or more လို့ပြောတာဟုတ်တယ်မလား a striker အဲ့တော့ dog ကကျတော့ any character ပြီးရင်ကျွန်တော် a striker ကကျတော့ 0 or moreမပါလဲရတယ်စကားလုံးတစ်လုံးပါမယ်ကျွန်တော်တိုက်စင်မယ်မရရအောင်ဟုတ်ပြီနော်အဲ့မှာမဘာကိုတိုက်စင်ပါလဲဆိုတော့ a a d to z a d ပါရဲ့လားလို့တိုက်စင်ပါအဲ့တော့ပါတယ်ဆိုရင်ကျွန်တော်တို့ဘူလီယန်က true ပေးလိမ့်မယ်ဒီ password မှာ a a d to z a d ပါတယ်ဆို true ပေးမယ်ဆိုတော့အခုအချိန်နေကြာကျင်တော့ကျွန်တော်က true ဖြစ်နေဟုတ်တယ်မလားဒါကြောင့် a a d to z a d မပါဘူးပြ password တို့ကငန်းတန်ဖိုးပဲပေးလိုက်တယ်ဆိုတော့ဒါဆိုရင်တော့မရဘူးကျွန်တော်တို့ဟုတ်တယ်မလား false ဖြစ်သွားလိမ့်မယ်နော်အဲ့တော့အဆုံးအတိုင်းပဲ a a d to z a d ပါတယ် okay အဲ့ဆိုနောက်ထပ်ကျွန်တော် sub group တစ်ခုဖန်တီးကြအောင်A to Z တွေပါမယ် A G to Z အကြီးလေးပါလားစစ်မယ်ဒါလဲကျွန်တော်တို့က positive look ahead နဲ့ပဲစစ်လို့ရတယ် positive ဖြစ်တဲ့အတွက်ကြောင့် equal sign ပြီးရင်ကျွန်တော်က dog ပြီးရင် strike dog strike ဆိုတာ dog ကကျတော့ any character 0 or more 0 or more ဆိုတာတစ်ခုမရှိဘူးလားရတယ်ဘာအများကြီးရှိလဲရတယ်ပေါ့ဗျာနော်တစ်ခုထက် 0 လားရတယ်တစ်ခုလားရတယ်နှစ်ခုလားရတယ်အဲ့ဒါအားလုံးကျွန်တော်ဘာနဲ့တိုက်စစ်မလဲ A G to Z အကြီးရောပါရမယ်လို့ဘယ်ထဲမှာလဲဒီ password ဆိုရဲကျွန်တော်တို့ရဲ့ဒီဟိုက password string လေးထဲမှာဟုတ်ပြီနော်အဲ့တော့ကြည့်လိုက်ရင် A G to Z ကြီးလုံးဝမပါရတော့ကြောင့်မဖြစ်မနေ false ပေးရတယ် false ဖြစ်သွားတယ်ပထမ group ဖြစ်တဲ့ A D to Z အတေးကတော့ on တယ် true ဖြစ်သွားတယ်ဒါပေမဲ့ sub group ဖြစ်တဲ့ A G to Z အကြီးကိုရှာတော့မအောင်တော့ဒါကြောင့်မလို့ကျွန်တော်တို့က false ဖြစ်တယ်ဒါဆိုကျွန်တော်ကတတိယတစ်ခုစစ်ကြည့်မယ်အော်ဒီမှာ A G to Z အကြီးတစ်ခုထည့်လိုက်မယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ကအောင်သွားမယ် true ဖြစ်သွားမယ်ဘာကြောင့်လဲ A D to Z အတေး group နဲ့စစ်တာလဲအောင်တယ် A G to Z အကြီး group နဲ့စစ်တော့လဲအောင်သွားတယ်အခုကျွန်တော်တို့ဘာစစ်ဖို့လို့လဲ0 to 1 0 to 90 to 9เนี่ย0 1 2 3 4 5 6 7 8 9เนี่ยตะลงๆปาละเราเจอเราสิมั้ยだส่วนแล้วเราว่า positive look ahead เนี่ยเวอลวยตะกูสิ้นไล่ลงได้ positive ဖြစ်တဲ့တော့ကျွန်တော်တို့ว่า equal sign တုံးမယ် any character a strike key เนี่ย0 or more ပြီးရင်ကျွန်တော် digit number ဖြစ်တဲ့တော့ backward slash d เนี่ยစစ်လိုက်ပဲဟုတ်ပြီနော်အဲ့ဆို digit number တစ်ခုခုပါလာဆိုပါတယ်ရောတစ်နှစ်တုံးပါလာအဲ့တော့ကျွန်တော်က true ဖြစ်နေတယ်ပဲကြည့်လိုက် refresh name true ဟုတ်ပြီနော်အားမဟုတ်ဘဲနဲ့ကျွန်တော်ကတစ်နှစ်တုံးမပါဘဲနဲ့ဒီတိုင်းလာဆစ်လိုက်ရင်နော် refresh name false ဖြစ်သွားမယ်ဘာကြောင့်လဲ digit number တစ်ခုမှမပါလို့အခုတစ်နှစ်တုံးကိုကျွန်တော်ပြန်ထည့်ရမယ်အဲ့တော့ကျွန်တော်တို့စစ်ချင်တဲ့ a d to z a d တစ်ခုပါပြီအောင်တယ်တစ်ခုပါလို့ရရပို့ပါလဲရရကျွန်တော်က0 or more character ဆိုပြီး a strike key လေးသုံးတာဟုတ်တယ်မလားပြီးတော့ကျွန်တော်ကအစ ्राइ မော်ဒီဖိုင်ယာလေးပေါ့ဒီနေရာမှာကျွန်တော် key လို့မခေါ်ဘူး sorry ပဲကျွန်တော်လည်းသိဟုတ်ပြီနော်ပြီးတော့ကျွန်တော်ကဒီဒုတိယကြောက်လည်း AG to Z အကြီးဆက်ထားတတိယကြောက်ကျွန်တော်တို့ဘာလဲဆက်ထားတာလဲ digit number နဲ့ဆက်ထားအခုနောက်ဆုံးကြောက်ကျွန်တော် underscore ဖြစ်ရင်မဖြစ်ရင် special character ဆိုတော့ကျွန်တော်တို့ x sign လို့ကျွန်တော် exclamation mark တို့ left arrow on parenthesis left parenthesis or come on left round bracket or right round bracket တို့ left arrow key တို့ right arrow key စသဖြင့်ပေါ့အဲ့တော့ဒီကောင်စစ်ဖို့ရတယ်လွယ်တယ်ကျွန်တော်ဘာလို့ပြောမလဲဆိုတော့look ahead เนี่ยเว้ยเจ้าว่า dog any character 0 or more อ่ะมาเจ้าบาชามาเลย sub group ทุกคู่ผ่านได้เลยบาเอาชามาแล้วเจ้าဥမာဘော underscore ကိုရှာမယ်ဆို underscore လို့ပဲပြောလိုက်အဲ့မှာ refresh လေးရင် underscore score မပါတဲ့အတွက်ကြောင့် false ဖြစ်နေလိမ့်မယ်ဥမာကျွန်တော် underscore လာထည့်ရင် true ဖြစ်သွားလိမ့်မယ်ဥမာလာကြည့်လိုက် refresh နဲ့ true ရဲ့နော်ဒါပေမဲ့ကျွန်တော်တို့က underscore တစ်ခုလည်းဖြစ်စေချင်ပါဘူးတခါတလေ special character မှာ x sign လည်းဖြစ်နေ x symbol ဆိုအခုကမှားသွားကြီးလဲ for ဖြစ်သွားတယ်အဲ့တော့ကျွန်တော် underscore ဖြစ်လဲရရတယ် x တို့မဟုတ် or ပေါ့ဗျာမိတ်ဆွေကြိုက်လို့ပြောလို့ရတယ်ဒီ5 sign လေးကအာ if ဒီ
underscore s ထားမှာမဟုတ်တခုခုလို့ပြောလို့ရတာ s ပေါ့ e r s နော်အော်လေးတော့ဒိုင်ရိုက်မစင်း e r s e s okay အဲ့မှာကျွန်တော်ကျွန်တော်ဘာလုပ်မလဲဆိုတော့တန်ဖိုးကြည့်မယ်ဒါ any walk character ဖြစ်ရမယ်ဒါပေမဲ့ကျွန်တော်ရှာချင်တာ any walk character ဘာ ဆိုကျွန်တော်ဒီကာလီဘရိတ်ရဲ့အပြင်မှာရှိရသူဒါကတော့စတင်မှတ်ကိုပြောတော့အခုကာလီဘရိတ်ရဲ့အတွင်းထဲမှာကျတော့အငင်းဖြစ်သွားတယ်အဲ့တော့ဝေါ်ကာရက်တာမဟုတ်တဲ့ကြိုက်တဲ့ကာရက်တာဖြစ်ဟုတ်ပြီနော်အန်ဒါစကိုတို့မဟုတ်ဖိုက်ဆိုင်လေးရဒီမှာနော်အန်ဒါစကိုပြီးရင်ဖိုက်ဆိုင်လေးရတို့မဟုတ်ဝေါ်ကာရက်တာမဟုတ်တဲ့အန်နီကာရက်တာဖြစ်ဒါဆိုရင်ရတယ်ဆိုတော့အခုဆိုရင်ကျွန်
290 ပါ 200 190ကျော်ပါ 200 လောက်ဖြစ်မဲ့တဲ့နောက်ပိုင်းကျတော့အဲ့လောက်ပါတယ်မိတ်ဆွေတို့ဝယ်ယူလေ့လာနိုင်တယ်ဝယ်ခြင်းနဲ့ဆိုရင်